getting drunk on the train track. Way back when we tried our first cigarettes. Oh, $10 was a fat stack. I'd do it all again. Oh. Diamonds and fine jewelry. Fashion ah, tung san dai mwe style moko pop pop jewelry ah raw shi shan ya ba. Design ja raw ko chan pi ya shi la. Ah, ma shi ba mu wa ko ai law ji tai munin phit ba moko pop pop ga ba phit tu international mhlong le shi ya so tu a yang wa asa tu yue da ba. Pro song ko wa ho la a pe ya twe po bi si ga tai myet se chin ma de la le a pe da ba.အဲသူချမှုရှိမှလို့ထင်ပါတယ်ဟိုရပါတယ်လည်းပြန်ရရမမြသေးဘူးလည်းရရမှာပေါ့နော်ဟိုဘက်နဲ့ဒီဘက်နဲ့မတူလားလို့ထင်တာပဲဟုတ်တယ်အဲ့အတွက်လည်းကလေးတွေအတွက်ဟိုစီးရရကြတဲ့ကလေးတွေအတွက်ဟိုလည်းရင်ခုန်တယ်ဘာလို့ဆိုမိုးသားသမီးလိုချစ်တဲ့ကလေးတွေလည်းပါကြတော့လေကွဲသွားရင်လည်းမြရသေးတူလားအားပေးတာပေါ့နော်ခီယောမီရောရစေခြင်းနဲ့အကုန်ရစေခြင်းနဲ့ရပါတယ်လူလည်းပြန်ရစေခြင်းပါတယ်အာ Star Wars နဲ့တော့ပရောင်ဆုံးပွဲမိုးတက်ရတာပါအကြည့်နေတဲ့ပြည်တိုင်လည်းရင်ခုန်နိုင်မယ်လို့ယုံကြည်ပါတယ်နောက်ထပ်လည်းဒီပွဲမျိုးကိုလည်းဘာဖြစ်လဲလူမြသမားတွေအားပေးရတဲ့မှာပြည်သက်ကြီးကဒီလိုပွဲမျိုးတွေခန်းလုပ်ပြီးတော့သူတို့လည်းရင်ခုန်ပြီးလှုပ်ရှားရတာအချိန်ပြောင်းရသွားပါတော့အစားအုပ်မျိုးစုံဖတ်ရဆိုပေါ့နော်အကယ်ဒီပွဲတန်နိုင်ငံညမှာလည်းစူပွဲမျိုးစုံရှိကြပါတယ်ဒါလည်းရှိတင်ပါတယ်အားလည်းအားပေးတင်ပါတယ်ပြည်သက်ကြီးနဲ့လည်းဒီလိုပွဲရှိတဲ့အတွက်ကျေနပ်မယ်လို့လည်းယုံကြည်ပါတယ်ဟုတ်ကဲ့ပါမိုးကြီးစမိုင်းတင်ပါတယ်ကျေးဇူးပါ